ထိုင်းဝန်ကြီးချုပ်ဟောင်းရင်းလက်ရှိနာဝယ်ရဲ့နိုင်ငံကူးလက်မှတ်ကိုပယ်ဖျက်လိုက်ကြောင်းထိုင်းဆိုရတာပြောလိုက်ပါတယ်။ဝန်ကြီးချုပ်ဟောင်းရင်းလက်ကတူတာဝင်ယူတဲ့အချိန်မှာချမှတ်ကျင့်သုံးခဲ့တဲ့အစိုးရဘက်ကငွေကြေးစိုက်ထုတ်ပြီးစဘာဝယ်ယူရေးအစီအစဉ်မအောင်မမြင်ဖြစ်မှုနဲ့ပတ်သက်ပြီးပြည်တံစီရင်ချက်မချမီပြီးခဲ့တဲ့လကနိုင်ငံကနေထွက်ပြေးသွားခဲ့တာပါ။ဝန်
တရားရုံးချုပ်ကမျက်ကွယ်ထောင်ဒဏ်5နှစ်ချမှတ်ခဲ့တာပါပြစ်ဒဏ်စီရင်ချက်မကျေညာခင်မှာထိုင်းနိုင်ငံကနေသူထွက်ပြေးသွားတာဖြစ်ပါတယ်ဆင်းရဲတဲ့လယ်သမားတွေစီကနေစဘာကိုဈေးကွက်ပေါက်ဈေးထက်ပိုဝယ်ယူပြီးတဲ့နောက်မှာဈေးနှုန်းတင်ပြန်ရောင်းဖို့စဉ်းစားချက်နဲ့ဆောင်ရွက်ခဲ့တဲ့အစိုးရရဲ့စဘာဝယ်ယူရေးအစီအစဉ်ကြောင့်ထိုင်းအစိုးရဟာဒေါ်လာတန်း1000လောက်ရှုံးပေါ်ခဲ့တာပါဒီဆွဲချက်တွေဟာနိုင်ငံရေးရည်ရွယ်ချက်ရှိတဲ့လုပ်ရက်တွေဖြစ်တယ်လို့ပြောဆိုပြီးတော့သူကဒီဆွဲချက်တွေကိုညှင်းဆိုပါတယ်။ဝန်ကြီးချုပ်ဟောင်းရင်းလက်ဟာဗြိတိန်နိုင်ငံမှာရှိနေတယ်လို့ယုံကြည်ရကြောင်းထိုင်းနိုင်ငံသားဝန်ကြီးဌာနကပြောပေမဲ့သူဘယ်မှာရှိနေတယ်လဲဆိုတာကိုတော့အတိအကျမသိရသေးပါဘူးခင်ဗျာ။